မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Microsoft Excel ကိုခုမှစောက်ပြီးတော့လေ့လာနေတဲ့သူတွေအတွက် FreezePanes အသုံးပြုတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာမျှဝေပေးမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော် Excel software လေးဖွင့်လိုက်ပါမယ်Excel software လေးပွင့်လာပြီဆိုရင်တော့ကျွန်တော်တို့ blank watchboard ကိုယူပြီးတော့မှအခုမှစေးနေစပြီးတော့ဒီဇာတ်တွေဆွဲမှာဆိုရင်တော့ blank watchboard ကိုကျွန်တော်တို့ blank watchboard ဆိုတဲ့ထဲကိုဝင်ပေးရမယ်ပေါ့နော်အဲ့တော့အခုဒီမှာတော့ကျွန်တော်ကနမူနာပြပေးဖို့ရာအတွက်ဇာတ်လေးတွေကဆွဲပြီးသားလေးရှိတဲ့အတွက်ကျွန်တော်ဆွဲပြီးသားဇာတ် file လေးကို recent ဆိုတဲ့နေရာလေးကနေပြီးတော့အလွယ်တကူပဲ click နှိပ်ပြီးတော့ဖွင့်လိုက်ပါတယ်ဖွင့်လိုက်လို့ဆိုရင်တော့ကျွန်တော်ဒီမှာနမူနာပြပေးဖို့ရာအတွက်ဆွဲထားခဲ့တဲ့ဇာတ် file လေးကျွန်တော်တို့ရောက်ရှိလာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာလေးမှာက FreezePanes အသုံးပြုတဲ့နည်းလမ်းလေးဖြစ်ပါတယ်အဲ့တော့ FreezePanes ဆိုတာကဘယ်လိုနေရာတွေမှာအဓိကသုံးလဲဆိုတာလေးကိုကျွန်တော်တစ်ချက်ရှင်းပြပေးပါမယ်အဓိကကျွန်တော်တို့ FreezePanes ဆိုတာကကျွန်တော်တို့ Excel နဲ့စာရင်းဇယားတွေပြုလုပ်တဲ့အခါမှာဇယားတွေဆွဲလိုက်တဲ့အခါမှာကျွန်တော်တို့ scroll bar ကနေပြီးတော့မှဆွဲလိုက်တဲ့အချိန်မှာခေါင်းစဉ်လေးတွေကျွန်တော်တို့ပျောက်မသွားအောင်ရှေ့ကကျွန်တော်တို့ header လေးတွေပျောက်မသွားအောင်ကျွန်တော်တို့ပြုလုပ်ချင်တဲ့အခါမှာ FreezePanes ကိုအဓိကအသုံးပြုပေးရပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ဒီရဲ့ဇာတ် file လေးမှာဆိုရင်အောက်က scroll bar လေးကနေပြီးတော့မှဒီဘက်ကိုဆွဲလိုက်တဲ့အချိန်မှာကျွန်တော်တို့ဒီဘက်မှာ FreezePanes လောက်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့လုံးဝခေါင်းစဉ်တွေကဝင်မသွားပဲနဲ့အခုလိုမျိုးလေးကျွန်တော်တို့ပုံသေးကြံနေခဲ့တာလေးကိုကျွန်တော်တို့ပြောတာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့အပေါ်ဘက်ချမ်းလေးကိုဆွဲကြည့်လိုက်တဲ့အချိန်မှာဆိုရင်လည်းအပေါ်ကကျွန်တော်တို့ခေါင်းစဉ်တွေကပုံသေးထားခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့အတွက်စရင်တွေအဝယ်အထွက်တွေတွေ့ရတော့မဲ့အချိန်မှာရှေ့ကနာမည်လေးတွေပါကျွန်တော်တို့မပါသွားစေချင်တဲ့အခါမျိုးမှာ FreezePanes ကိုအဓိကအသုံးပြုပေးရတာဖြစ်ပါတယ်အဲ့တော့အခုလိုမျိုးလေးကျွန်တော်တို့ scroll bar နေပြီးတော့ဆွဲတဲ့အချိန်မှာရှေ့မှာကျွန်တော်တို့ဒီ item နာမည်လေးတွေအပေါ်ကကျွန်တော်တို့တွင်းခဲ့တဲ့ data လေးတွေဒါလေးတွေကိုပုံသေးထားခဲ့တဲ့အခါမှာ FreezePanes ကိုသုံးပေးရမယ်ပေါ့နော်အဲ့တော့သုံးပုံသုံးနည်းလေးကကျွန်တော်တို့ဘယ်လိုမျိုးသုံးပေးရမလဲဆိုတာလေးကိုဒီတစ်ချက်ပြောပေးပါမယ်အဲ့တော့လက်ရှိဒီမှာဒီရဲ့ဇာတ် file လေးမှာဆိုရင်FreezePanes လေးထည့်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့အပေါ်ဆွဲဘေးဘက်ကိုဆွဲကျွန်တော်တို့ပုံတည်ထားခဲ့တဲ့နေရာလေးမှာသူက FreezePanes လေးထည့်ထားတယ်အဲ့တော့ဒါကိုဖြုတ်ဖို့ရာအတွက်ဆိုရင်ကျွန်တော်တို့ view ဆိုတဲ့ tab ထဲကိုဝင်ရပါတယ် view tab ထဲကနေပြီးတော့မှဒီမှာ FreezePanes ဆိုတဲ့နေရာလေးရှိပါတယ်အဲ့တော့ဒီနေရာလေးမှာကျွန်တော်တို့ကလက်ရှိဒီဇာတ် file မှာကထည့်ပြီးသားလေးဖြစ်တဲ့အတွက်ပြန်ပြီးတော့ဖြုတ်ချင်တယ်ဆိုရင်FreezePanes ဆိုတာလေးကိုနှိပ်ပေးလိုက်မယ်နှိပ်လိုက်လို့ဆိုရင်ဒီမှာဒီဇာတ် file မှာ FreezePanes လုံးဝမရှိတော့ဘူးအဲ့တော့မှကျွန်တော်တို့ scroll bar ကနေပြီးတော့အပေါ်ဆွဲကြည့်လိုက်မယ်အပေါ်ခေါင်းစဉ်တွေကျွန်တော်တို့မမြင်တွေ့ရတော့ဘူးဒီလိုပဲကျွန်တော်တို့ဒီဘက် scroll bar ကနေပြီးတော့ဆွဲကြည့်လိုက်မယ်ရှေ့မှာကျွန်တော်တို့ item မျိုးအမည်တွေမမြင်တွေ့ရတော့အဲ့တော့ဒါကလုံးဝ FreezePanes မထည့်ထားသေးတဲ့အခြေအနေမှာအခုလိုမျိုးတွေကျွန်တော်တို့ခေါင်းစဉ်တွေမပါဘူးပေါ့နော်အဲ့တော့ခေါင်းစဉ်တွေပါဖို့ရာအတွက်ကျွန်တော်တို့ FreezePanes တွေကိုဝင်ပြီးတော့ထည့်မယ်ထည့်တဲ့အချိန်မှာကျွန်တော်တို့ထည့်လို့ရတဲ့နည်းလမ်းလေး၃ခုရှိပါတယ်အဲ့တော့ FreezePanes ရဲ့ Freeze.row ရဲ့ Freeze first column ရဲ့ဆိုပြီးတော့မှသူကထည့်လို့ရတဲ့ပုံစံလေး၃ခုရှိပါတယ်အဲ့တော့ဒီထက်ကနေပြီးတော့မှကျွန်တော်တို့က Freeze.row ဆိုတာလေးကိုနှိပ်လိုက်လို့ဆိုရင်အပေါ်က row လေးတစ်ခုကိုပဲသူက freeze လုပ်ပြီးသွားမယ်ပုံသေးထားပေးသွားမယ်ပေါ့နော်အဲ့တော့ row မှာကကျွန်တော်တို့ပါချိဆိုတဲ့ခေါင်းစဉ်လေးတက်ထားတာဖြစ်တဲ့အတွက်အောက်မှာကျွန်တော်တို့ mouse scroll wheel လေးနဲ့အောက်ကိုဆွဲလိုက်တဲ့အချိန်မှာဒီရဲ့ပါချိဆိုတဲ့အပေါ်ဆုံး row လေးတစ်ခုကကျွန်တော်တို့ပုံသေးထားခဲ့တာဖြစ်ပါတယ်အဲ့တော့ဒါကတော့ဒီထက်ကနေပြီးတော့မှ freeze.row ဆိုတာလေးကိုကျွန်တော်တို့တောင်းလိုက်တာဖြစ်ပါတယ်အဲ့တော့ပြန်ပြီးတော့ဖြုတ်ချင်ပါတယ်ဆိုရင်တော့ FreezePanes ဆိုတာလေးကိုနှိပ်လိုက်မယ်ဒါဆိုရင်တော့ပြုတ်သွားပြီဖြစ်ပါတယ်ကျွန်တော်တို့ဒီထဲကနေပြီးတော့မှနောက်တစ်ခု Freeze first column ဒါဆိုရင်ဒီထဲကနေကျွန်တော်တို့က Freeze first column ဆိုတာလေးကိုရွေးလိုက်တယ်ဆိုရင်တော့ဒီရဲ့ပထမဆုံး column လေးကသူက Freeze လုပ်ပေးသွားမယ်ကျွန်တော်တို့ဘေးဘက်ကိုဆွဲကြည့်လိုက်တဲ့အချိန်မှာဆိုရင်ဒီရဲ့ SR နံပါတ်လို့ရေးထားခဲ့တဲ့ပထမဆုံး column လေးကကျွန်တော်တို့ Freeze လုပ်ပေးထားတယ်ပုံသေးထားခဲ့သွားတာဖြစ်ပါတယ်အခုဒီမှာဆိုရင်ကျွန်တော်တို့ပုံသေးလေးထားခဲ့သွားတယ်ပေါ့နော်အဲ့တော့ကိုကဒါလေးကိုကျွန်တော်တို့ပထမ column လေးလောက်ချင်တာမဟုတ်ဘူးပထမ row ကိုလောက်ချင်တာမဟုတ်ဘူးဆိုပြန်ပြီးတော့ဖြုတ်ပေးလိုက်ပါFreezePanes ဒါဆိုရင်ကျွန်တော်တို့ဒီမှာပြန်ပြီးတော့မှဖြုတ်သွားပြီဖြစ်ပါတယ်ကျွန်တော်တို့ကပထမ column ကိုပဲလောက်ချင်တာမဟုတ်ဘူးအပေါ်ဆုံး row တစ် row လေးကိုပဲလောက်ချင်တာမဟုတ်ဘူးကိုယ်စိတ်ကြိုက်လောက်ချင်တယ်ဆိုရင်တော့ဒီထဲကနေပြီးတော့မှ FreezePanes ဆိုတာလေးကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့ FreezePanes နှိပ်ဖို့ရာအတွက်ဆိုရင်
ကိုစပြီးတော့မှကိုလှုပ်ချင်တဲ့နေရာလေးမှာကာစာချထားဖို့လိုတယ်ဆက်လက်လေးပေးထားဖို့လိုပါတယ်ကျွန်တော်တို့ကဒီရဲ့နေရာလေးကနေပြီးတော့အပေါ်ဘက်အချမ်းကိုလည်းပါမသွားစေချင်ဘူးရှေ့ဘက်အချမ်းကိုလည်းပါမသွားစေချင်ဘူးဆိုရင်သူတို့နှစ်ခုစုံတဲ့နေရာရဲ့ဆဲကွက်လေးမှာကာစာလေးချပေးထားရပါမယ်ဆက်လက်လေးပေးထားရပါမယ်ဒီလိုမျိုးလေးပေးပြီးသွားပြီဆိုမှဖြူတက်တဲ့ကနေပြီးတော့ FreezePanes ဆိုတဲ့ထဲကိုဝင် FreezePanes ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ scroll bar ကနေပြီးဆွဲကြည့်လိုက်တဲ့အချိန်မှာဒီရဲ့ row လေးကနေပြီးတော့ဒီအောက်ထဲကိုကျွန်တော်တို့ဝင်သွားတဲ့ပုံစံမျိုးလေးအပေါ်ဘက်ချမ်းတွေအားလုံးမှာပုံတည်ဖြစ်သွားတဲ့ပုံစံမျိုးလေးဖြစ်သွားပါမယ်ကျွန်တော်တို့ဘေးဘက်ကိုလည်း scroll bar ကနေပြီးတော့ဆွဲကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာလေးကနေပြီးတော့ပုံတည်ထားခဲ့တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာ scroll bar ကဆွဲလိုက်တဲ့အချိန်မှာရှေ့က item တွေဒီရဲ့ sequence တွေကကျွန်တော်တို့ပုံတည်အနေနဲ့ freeze ထားပေးသွားမှာဖြစ်ပါတယ်အခုလိုမျိုးလုပ်ခြင်းအဖြစ်ကျွန်တော်တို့ Excel ထဲမှာစာရင်းတွေအများကြီးပဲသွင်းထားတဲ့အချိန် data တွေကျွန်တော်တို့သွင်းကျင်တဲ့အခါမျိုးမှာဆိုရင်အမှားအယွင်းမရှိမှာဖြစ်ပါတယ်တကယ်လို့ဒီလိုမျိုးတာမလုပ်ထားဘူးဆိုရင်တော့ကျွန်တော်တို့ကဒီရဲ့စရင်းလေးကိုကျွန်တော်တို့ကဝယ်စရင်းလေးသွားပြီးတော့သွင်းမယ်ဘယ်နှစ်ရက်နေ့မှာသွင်းမယ်ဆိုတာလေးကိုကျွန်တော်တို့က freeze လုပ်မထားဘူးဆိုရင်ရက်တွေကိုလည်းကျွန်တော်တို့မမြင်တွေ့ရဘူးရှေ့မှာ item တွေကိုလည်းမမြင်တွေ့ရတာဖြစ်တဲ့အတွက်ကျွန်တော်တို့အတွက်စရင်းသွင်းရတာတွေကအလွဲအမှားတွေဖြစ်နိုင်ပါတယ်ဒီလိုမျိုးလွဲအမှားတွေမဖြစ်အောင်ကိုယ့်ရဲ့လုပ်ငန်းခွင်မှာစရင်းတွေအများကြီးပဲသွင်းထားတယ် scroll bar ကနေပြီးတော့ဆွဲလိုက်တဲ့အချိန်ခေါင်းစဉ်လေးတွေကိုကျွန်တော်တို့ကြံနေစေချင်တယ်ဆိုရင်တော့ဒီရဲ့ FreezePanes လေးကိုအသုံးပြုပေးလို့ရပါတယ်အဲ့တော့ပြန်ဖြုတ်လိုက်ပါမယ်FreezePanes ဒါဆိုရင်တော့ကျွန်တော်တို့ပြုတ်သွားပါမယ် scroll bar ကနေပြီးတော့ဖြုတ်ကြည့်ပြန်ပြီးတော့ပြုတ်သွားပါမယ်အဲ့တော့ကျွန်တော်တို့ကတော့ဟုတ်ပြီဒီနေရာလေးကနေပြီးတော့မလိုချင်ပါဘူးဒီရဲ့ item လေးပဲလိုချင်ပါတယ်ဆိုရင်ရတယ်ကိုလိုချင်တဲ့နေရာလေးကနေပြီးတော့ဆက်လက်လေးပေးထားပါမယ်FreezePanes တွေကနေပြီးတော့ FreezePanes ဆိုတာလေးကိုနှိပ်ပေးလိုက်ဒါဆိုရင်တော့ဒီနေရာလေးကနေစပြီးတော့မှဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒီဘက်ကိုဆွဲကြည့်လိုက်မယ်ဒီရဲ့ကျွန်တော်တို့ particular ဆိုတဲ့အောက်ကနေပြီးတော့မှဝင်သွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ဒီရဲ့သင်ခန်းစာလေးကိုအားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒါလေးကိုကျွန်တော်တို့ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Excel ထဲမှာ FreezePanes ကိုအသုံးပြုတဲ့နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ